ียบ้านนู่นมาคู่ขึ้นนี่ดูบ่ขึ้นมาเลยงาบ่ขึ้นนี่โหลค้าแน่มาไม่ดูล่ะตะคู่กูชอบๆขัดนี่ดูนี่ง่าอมีมาซ้อมซะมาเนี่ยเฮ้ยแม่รู้อยู่เปียวนะจนบ่ดูออกมาไม่นอกกูเนาะอดีเปียวนี่ล่ะกูกิ๊ซ่าเนี่ยกูญิ่นนี่ล่ะอ๋อจีปอบีตะคู่กูขึ้นนี่ล่ะบ่ขึ้นมาเปียวๆโอเคบ่แม่นบ่ขึ้นบ่ว่ะเนี่ยตึกเสร็จสุดแล้วโอ้โหดีกว่านี้อ่ะกูแท้หนองซื้อเลยนะพี่จ๋าพวกกูจะจี้มีมีว่ะเฮ้ยเฮ้ยอะไรไอ้ตัวโน่ลามีเยอะเลยล่ะจนทีนี้อลุ้มไม่เซมูลุปุ๊ยซะมาเนาะคุณล่ะเฮ้ยๆเฮ้ยๆแม่อ่ะลงซื้อน่ะดิพี่หนูตู้อ่ะลงซื้อไม่ได้งาเนี่ยจ้ะมาโอ้ทีเนี้ยลงซื้อพี่ซ้ําหาหาไม่ย้อนได้หรอกว่าไม่อ่ะงาไปเข้าไม่ได้ว่าไม่อ่ะเดี๋ยวๆๆนี่มันตัวอะไรฮะมาผิดหล่นแหละอ๋อลงซื้อหมดพี่ซ้ํามาโอเคโอ้โหกูถ่านอนไม่ติดโอ้โอ้เลย तू อ่ะทีนี้อารมณ์ไม่ซึ้งหูเด้บรูอ่ะโดดอ่ะ तू อ่ะคือนะปกติอ่ะกูแท้หนองโอ้กูแท้หนองไม่ซึ้งครับเนี่ยอ้ายไม่ตัวนะนี่เอาโอ้โหเอาดากูมีมิววะล่ะเอาดิมาดิมาครับเนี่ยโหเอาล่ะกูดัลลี่กันเนี่ยซินนอนอ่ะโอ้มีอ่ะอกุมาล่ะတော့ดัลลี่กันเนี่ยซินนอนอ่ะဟုတ်ဟုတ်ก้าวนี่ဟုတ်ไอ้หลูပြောလိုက်ဗျာပြောရလားခင်ဗျာကျွန်တော်เสียဇုံမှုတွေ့ရတွေ့ခြင်းလဲလို့ဟုတ်ဒီစမ်းမအော်မရှိတော့ခင်ဗျာလေဟာဒီမြတ်တူနေတော်ညံ့မှာလာဘာမစင်းမှာတွေ့တယ်ပြောဖက်ရှိမှုဆိုပြီးပြီပေါ့အေးခင်ခင်ဗျာပြေးစမ်းပါအော်နီအဲ့လူဘာလို့ပုံရတာလဲကိုမင်းရနောက်လာမင်းလေလေပါစမ်းပါနေလားဟဲ့ဟုတ်ကဲ့ဟုတ်ကဲ့မမေးတော့ပါကိုထောက်ဝဲသမေးပါတော့ကိုထောက်ဝဲသမေးသမေးဒေါခင်တန်းရဲ့စေးမတန်းတွေရအောင်ချက်ကက်လုပ်ထားတဲ့ reset တွေရအောင်ဆိုလို့ရှိရင်ဒီနှလုံးရောဂါဝိနာ operation လုပ်ရမယ့် case ပါ။ဆရာ၊ဒါဆိုလို့ရှိရင်မမေရောကခွဲစိတ်မှုမလုပ်လို့ရှိရင်မတက်ပါနိုင်ဘူးဆရာ။ကျွန်တော်လိုအပ်လို့ပြောတာပါ။ဟုတ်စိတ်မရှိပါနဲ့ဆရာရဲ့ကိုခင်မလေးနားမယ်လို့မေးမိရပါ။တရားပါရဲ့။လူနာရှင်နေသဘောပေါက်နားလည်အောင်လို့ရှင်းပြရမှာကျွန်တော်တွေဘုတရားပါပဲ။ဟုတ်ဆရာ operation မလုပ်ဘူးဆိုလို့ရှိရင်ဟိုအသက်အန္တရာယ်ထင်များစိုးရင်ရပါလားရှင်။ကြာရင်တော့မကောင်းဘူးဗျာ။ကူစီရာရှိအောင်မြန်မြန်ကုလိုက်ဖို့လိုအပ်ပါတယ်။ဟုတ်ကဲ့။မဖြစ်မနေလုံးဝပဲဆိုလို့ရှိရင်ဆရာညွှန်ကြားတယ်ကျမတို့လုပ်ပါမယ်။ဟိုလိုအပ်တာတွေလည်းဆရာကပြီးကူညီပေးပါမယ်ဆရာ။ဟုတ်ကဲ့ဆေးကြပါကျွန်တော်အဆောင်ကိုကူညီပေးပါ။ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်။အကေမောကျွန်တော်ဆက်ခံမတင်လို့ကျွန်တော်ဘက်ကပြောမည်ဆိုမိရတဲ့အတွက်ကျွန်တော်တောင်းပန်ပါတယ်ခင်ဗျာ။ရှာပါတယ်ခင်ဗျာစီးပြီးတော့ဘာမှမရှိပါဘူးကောင်းတာပါမခင်ပါရဲ့ဟိုကျွန်တော်တန်ငယ်ကြီးရတယ်လေသူ့ရဲ့အမောင်းတောင်းပန်ခြင်းပါပြီးတော့မခင်ပါရဲ့အမေအခုလို့ဖြစ်နေလို့ကျွန်တော်လည်းပြောလိုက်အောင်ချက်ချင်းကိုကောက်ပြီးထားလိုက်တာဟာသိတယ်မလားနာမည်ကြီးတတ်ပုံစရာလေအားလာမဟုတ်ဘူးဟုတ်ပါပြီအန်ဒီရဲ့အခြေအနေကဘယ်လိုရှိလဲမမရဲ့နှလုံးရောဂါအခြေအနေအော်ပရေရှင်းလုပ်မှရမှာဟာအဲ့ဒါဆိုမလွယ်ဘူးနော်ဟုတ်တယ်ဟာဒီလိုပါဟာဒီလိုအချိန်မျိုးမှာခွဲရဆက်ရမယ်ဆိုရင်မလွယ်ဘူးကုန်ကြစိတ်များဒါတော့ပြောတာပါဟိုအန်နီကတခုခုဖြစ်သွားလိမ့်မယ်လို့ပြောတာမဟုတ်ဘူးနော်ဟေးအောင်မင်းပြောမှာပုံဆိုးမှုပြီးဘာဘာလဲရှောက်ပြောနေတယ်ကွာမင်းရတယ်ကွာငါအန်နီကြောက်နေမှာဆိုတော့အားပေးနေတာအော်တူအန်နီဘာမှကြောက်စရာမလိုဘူးနော်ခင်မီစက်ကရီယာရင်းနဲ့စမ်းတက်ပေးနေတယ်
American Mission မှာပေါ့။ Yeah, loan တက်မလူးနဲ့ကြည့်။ဟာ loan နဲ့ပြောနေတယ်။တက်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 ပါ။ဟိုမှာပါလေ။ဟိုကျွန်တော်ပြောချင်တာနှလုံးနဲ့ပတ်သက်ပြီးတော့လေစက်ကစီအစ်စ်တွေရောက်နေပြီ။ကြောက်စရာမလိုဒါပြောတာပါ။ဟော။ဟာ။မင်းပြောတော့တော်များနေပြီ။ငါပြောဦးမယ်။မတင်ပါဘူး။ကျွန်တော်တို့ကလူရင်းနေမယ်ဗျာ။လောတာရှင်ကျွန်တော်ပြော။အားမအားမနာနဲ့။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အမေကတော့တမီးကိုဒုက္ခပေးသလိုဖြစ်နေပြီကွယ်။ခင်ဗျာဘုန်းရည်အမေ operation လုပ်ရမယ်ဆိုတာတကယ်သေချာသွားပြီလားဟုတ်တယ်ကျမအဲ့ကိစ္စတော့တော့ဖြေရှင်းရအောင်ပါကျွန်တော်ကိုချင်းစာပါတယ်ဗျာဂယူနာလည်းဖြစ်မိပါတယ်မိသားစုစားဝတ်နေရေးအတွက်မခင်ဘုန်းတယောက်တည်းဖြေရှင်းနေရတဲ့အချိန်မှာဒီလိုပြဿနာမျိုးကြီးဖြစ်လာပိုဆိုးတာပေါ့ဗျာအခုလိုအခြေမျိုးမှာလေမက်ခင်ဘုံအတွက်အာကိုအာသာပြူရမဲ့သူတယောက်တော့ရှိသင့်ပြီလို့ကျွန်တော်ထင်တယ်ဗျာရှာကျွန်တော်ပြောမဟုတ်လို့လားအော်ဟုတ်တော့ဟုတ်ပါတယ်ဒါပြကျွန်တော်မသုတ်သွားပြီအာကိုကကျွန်တော်ရှိပါတယ်အော်ကျွန်တော်ကုညီပြီးစဉ်းစားပေးမယ်လို့ပြောတာပါအော်ဟိုမနေ့ကစေးရုံမှာတုန်းကလေဟိုကျွန်တော်ရဲ့တငယ်ချင်းဆက်အောင်ပါမခင်ဘုံလိုအပ်တာရှင်းပြောပါသူကူညီပေးပါမယ်လို့ပြောခဲ့ရမှာအဲ့တော့မခင်ဘုံအနေနဲ့ကျွန်တော်ရဲ့တငယ်ချင်းကလက်ခံလိုက်မှာဆိုရင်မခင်ဘုံအခုဖြစ်နေတဲ့ပြဿနာရဲ့အားလုံးကိုဖြေရှင်းနိုင်ပါလိမ့်မယ်ဟုတ်လေရှင်းအောင်ဝယ်ပေးနေရမှာဟုတ်ကူညီပေးနေရမှာနေပါအောင်ရှင်းရကသူနဲ့ကျမကိုဘာလို့တစ်ချိန်လုံးလိုက်ပြီးဆွဲစီနေရလဲတနေ့မှတော့မခင်မို့ကျွန်တော်တငယ်ချင်းဆက်အောင်ဟာတော်တော်လေးကိုစိတ်ဝင်စားခဲ့ရမှာဟုတ်လားအာအဲ့လောက်နဲ့မဟုတ်နိုင်ပါဘူးဟာနေပါအောင်နေပါရှင်အောင်ပဲကညာရှာနာမလို့ဟာမမလုပ်ပါဘူးလို့ကျွန်တော်အဲ့လိုအခကျင်းဝင်နေမလုပ်စားပါဘူးအာမဟုတ်ဘူးတခုခုတော့ရှိရမယ်ရှင်ကျမအနှံ့လိုက်ပြဗျညာရောက်သွားလားပြောလေအေးပါဗျာမခင်မို့ကကျွန်တော်ရဲ့အသက်ကိုကယ်ထားတာဆိုတော့လေကျွန်တော်ရဲ့တရားသခင်ယေရှုရှင်တယောက်ကိုကျွန်တော်မညာချင်တော့ပါဘူးကျွန်တော်အမှန်တိုင်းပဲပြောပြမယ်နော်ကဲပြောပါဘာလို့မှရှောက်မပြောပါဘူးနော်မပြောပါဘူးပြောပြမှာဟဲ့ချီယန်ချီယန်ဒီရောက်ဒီလေးနဲ့လုံးဝမထင်ရအောင်နော်လောင်းဝစားလုပ်တယ်ဟဲ့လားတခါတည်းပါ။ဟာတခါလေးလေ။ဟောအခုလိုမျိုးကြီးကြီးမားမားရှုံးမှုကဒါတခါတည်းပါလို့။ဟိုအဲ့တခါလေးနဲ့ကျွန်တော်လည်းတိုင်ပတ်နေရ။အဲ့နဲ့ပဲရှင်ရကျွန်တော်ရောင်းဆားရမယ်ပေါ့။အာအဲ့လိုကမဟုတ်ပါဘူးဗျာခင်ဗျာ။ကျွန်တော်တကယ်ချင်းဆောင်းအောင်မက်ခင်မို့တကယ်လဲချွတ်တယ်လေ။ပြီးတော့အခုချိန်မှာ तू ကပြည့်ပြည့်စုံနေတဲ့ तू တရား။အဲ့ဒါကြောင့်မို့ကျွန်တော်မက်ခင်မို့ကအောင်သွယ်ပေးတာ။မက်ခင်မို့ဘက်ကလည်းဘာမှမနစ်နာပါဘူး။ပြီးတော့အခုလိုအခက်အခဲမျိုးဖြစ်နေတဲ့ချိန်မှာမက်ခင်မို့တို့ပူတော်တင့်တော်သေးတယ်။နေပါအောင်ရှင်းတငယ်ချင်းအိမ်တော်ကြာသွားလို့ရှင်ရှင်းရမယ့်ပတ်စံတိတ်နေရတော့ဟုတ်ပါတယ်အဲ့ပတ်စံတွေကကျမတို့တိတ်တရာခွဲပေးနိုင်တာဗျာကျမမိရရှင်းရှင်းလေးအဲ့တိတ်နေရကိုကျမတို့မိရတရားတော့ခွဲပေးပြီးကြမယ်ဘာဖြစ်လို့လဲကျမမိတက်ပါပေးနိုင်တော့ပါကျွန်မကိုစားအောင်လက်ထပ်လိုက်လို့ရှိရင်အဆင်ပြေသွားမယ်အမျိုးအတွက်စိတ်ခုပေးလို့ရမယ်ဆိုတာကျွန်မသိတယ်ဒါပေမဲ့ကျွန်မကိုပိုင်ရင်းလေးနဲ့အမျိုးစိတ်ခုပေးချင်တယ်
ေးစားရတာတကယ်လည်းအံ့ဩပါတယ်ကျွန်တော်ဒီပတ်စံသိန်းတရာကိုလိုချင်တယ်ဆိုတာဘာမဟုတ်တဲ့ပြဿနာတစ်ခုဖြစ်ရှင်းမှုမခင်မောအကြောမခင်မောအမေကကျွန်တော်ပြည်ပြပါတယ်ကျွန်တော်ပတ်စံသိန်းတရာမခင်ဘုံပေးပါမယ်ကျွန်တော်ပြည်ပြပါတယ်တကယ်ကြီးအဲ့တော့ပြန်မနေပြီကွာဒီဘက်မှာလည်းပြရည်အာရရရကြည်လဲလို့တော့ကိုနေရခင်ဖို့မေးဆိုတွေ့ရ operation လုပ်ရမှာရ။အဲ့ဒါနဲ့ဘာစင်းလို့လဲ။ဆိုင်တော့ဟုတ်ပါဘူး။အခုချိန်တော့ခင်ဖို့ငွေကြေးကိစ္စနဲ့တော်တော်ပြဿနာတက်နေပြီ။မသိရလေ။အဲ့တော့တော့ငါသူ့ကိုပြောခဲ့သေးတယ်။လောတာရှိရင်ငါ့ကိုပြောပါလို့။တငယ်ချင်းရတယ်ကွာ။သူကဒီတိုင်းရောက်မင်းကိုပြောထွက်မလား။သူခင်ဗျမင်းကိုအားနာမှာပေါ့။ဟင်းဆိုတော့ဖုန်းဆက်ခိုင်းလဲကွာ။ဟင်။မဟုတ်သေးဘူးလေကွာမင်းကလေ။ဒီတိုင်းမင်းကိုသူကအကူညီတောင်းမှာမလားလို့ပြောတာ။အဲ့လိုငါဘာလို့ပြောလဲ။ဖွင့်ပြောလက်ထက်ခွင့်တောင်းလွဲတာရှင်ကူညီပေးလိုက်ပွဲပြီးပြီဟမ်မင်းအဲ့လိုပြအမခံရလို့လားထတ်နာပါကွာငါပြောရင်လွဲခဲ့တယ်ငါ့ဘက်မှာနည်းနည်းပါလွဲသွားဆိုဘောလုံးဘက်လောက်ပဲရှိတာဟမ်လောက်ပြီတခုဆိုဒါပါတာပဲအော်စိတ်အဖေကိုခေါ်လာလားဆရာဝင်ကိုဆက်အထက်မှာဆင်းဆန်းတဲ့လူကအဆင်ပြေထားနေတာကိုတပည့်တွေစကရင်လိုက်ဆက်ကြပါစိတ်ဆီယံဝင်ပြင်းရအောင်လက်ဆက်ပါပြလို့ဘာဖြစ်တယ်ဆိုတာပေးချာမသိရသေးပါဘူးကိုထက်ကိုထက်တငယ်ချင်းရတယ်အလုပ်တွေကြီးပဲလုပ်ကျမရေးပြီးမဆိုင်လို့မနေဆီယံဝင်ဆီယံဝင်ပြင်လာနေရတယ်ကျမတို့တော့ကုတော့ကြာတဲ့ဓာတ်ပုံဆရာနဲ့ရင်းနှီးပြရတယ်အရန်ကန်ကောင်းလာတယ်သိလားအထက်ပို့ပြီးတော့ကန်ကောင်းသွားအောင်ခင်ဗျို့ရေစီကူလေးကိုအကောင့်ထဲပို့လိုက်ကြရင်ကောင်းလားအားစိတ်ဓာတ်ပုံရိုက်ပါလိုက်မယ်လေကျွန်တော်လက်စပုံမြဲဘူးဗျကျမ passport pass ဟမ်ကျမကလာဟိုအဲ့လိုလကားဆောင်အဲ့လိုလောက်ပုံလေးတွေရချင်တယ်ဆိုကျွန်တော်ရိုက်ပြလိုက်မယ်လူရင်းနေပဲမမအားနာဆောင်ဟုတ်ကဲ့ပါအားနာဆရာကြီးမာသွားအလုပ်တစ်ခါနဲ့ဥစားကြားမှာမထင်ဘူးရဲ့ကျွန်တော်တက်မွေရဲ့ဘူချိန်ထားတဲ့မော်တယ်ကငားနေမှာရောက်မှာအခုကြံတဲ့တနင်္လာနေ့တွင်မှာမဝါအတွက်အလှဆုံးတက်မွေထွက်အောင်ကျွန်တော်ရိုက်ပြီးလိုက်မယ်တကယ်တကယ်အားဆိုလို့ရှိရင်ခင်ဗျဒီစုံစမ်းတော့ပြီးထွက်ရမယ်လားဟုတ်နေပါဘူးဘူးမှာကိုစောစားပါစီရောကျွန်တော်ပါစားမှာဖောက်လေဟင်အားမဟုတ်ဟိုင်းဖောက်လေမှာရင်းနှီးထမင်းလေးတွေပါအဲ့ဒါအဲ့ဒါစားလို့ပြကြိုက်တယ်ဘယ်လိုသိရမလဲအော်ဒီလိုပဲကွာကိုဆရာအစားစီခြင်းလို့ကျွန်မတကယ်ကြီးကိုယ်တိုင်းသိချာလုပ်လာတာနော်ဟုတ်ကဲ့ပါဟွန်းတကယ်ရရှိရပါ
ဒီလိုလက်ရမျိုးနဲ့ဆန်ဖွင့်စားမယ်ဆိုရင်နေနေနိုင်ဒီဘွားကအဲ့တော့ဒီလည်းမြောက်နေပါနဲ့ရှင်တိုက်တယ်ဆိုတာသိရင်ပဲကြီးနေပါလိမ့်နောက်ထားတယ်လည်းပြောလိကျွန်မထပ်လုပ်ပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဒီနေ့ကြီးကစားကြည့်နေစင်တခုတော့စားပါလားကောင်းပါပဲဟုတ်သူများကိုကြိုးရတာတောင်းတောင်းအော်မစားပါဘူးဒီမှာနှကန်းကခရင်လေးတွေဖေးနေလို့တတ်သေးတာမစားမစားကိုစက်အောင်လဲစားအော်စေလာလီကာမော်ရစီလေအော်မော်ရစီအေးသူတက်ပေါ်လေးနေမြင်ဘူးလေမြင်ဘူးလေအဲအခုဓာတ်ပေါ်ရိုက်ဖို့ကြောင်းလာလားဟာစတိတိုင်းကြော်ညာရိုက်ဖို့လားဟာအော်မဟုတ်လေသူကစတိတိုင်းကြီးကင်ပြီးတော့ဆိုတခါလဲတက်ပေါ်ရိုက်ဖို့အဲယူလာလားလားဒီလိုကကစားတဲ့သမင်းတော့ပေါ့လားသမင်းတော့သမင်းတော့ဆိုရင်တော့သမင်းတွေဖြစ်တယ်မယ်နေလို့လေဘာဖြစ်လို့လဲကိုစားရဲ့ဒီမှာလေသမင်းလေးခင်မောလာပို့ပေးတာလားမမေးဆက်ပေးအောင်မယ်ဆင်းဒါကအမခင်ပုံးလေးဟာမဘောကခိုင်းနေတယ်ဒီမှာအားဆိုရင်ကိုစားကသမင်းတို့တကယ်စားနေတာလားဒီသမင်းလေးကကိုစားမှလीဒီသမင်းကိုစားမှဆိုတော့သမင်းတို့ကလည်းစားနေတော့မယ်ဟောမကမုန်းနေမောက်ခဲဟိုကသမင်းသားပါပါလားကောင်းပါလေဘောဘာလို့သွားယူနေလဲအော်မရှိဘူးပါဘူး तू အလေးနေမယ်လို့ဟင်းနေလဲပါလာရဲ့သမီးလေးအောက်ချထားပါလားအေးပြင်ကြပါမှာဆိုလို့ချက်အဲ့ဆိုရင်လည်းဂျန်ထားခဲ့လိုက်တော့မမလည်းလာပြောပြမယ်နော်အေးကောင်းပါစေအေးကောင်းပါဟင်အော်ဘာမှမလုပ်ဘူးအစားတော့အောက်မှာချထားလို့ကောင်းလေအဲ့ဒါတော့ပျော်ရှုပ်နေရပါပဲရှုပ်ပါဦးဟဲ့နေရလဲအဖေကโอเคแม่ชีมาถนอมมาแม่ชีอ่ะมาจม้าหมอโชเช่แม่กูถนอมฮะไอ้บักก็ซะพี่ก็ซัดตาดิดีมาอลุชุบเนี่ยเนาะน้อตะโลโลเปี่ยวตะโลลาไม่ลงเนี่ยฮะชิจม้าตะวันมาไม่มีล่ะบดุเลยดุขะเว้ยเข็มพงเข็มพงอ้าเข็มพงล่ะก็ดีมานี่อลุชุบเนี่ยโอเคมองไอ้อตันมาจับไม่ดีโลผิดตัวล่ะฮะซอรี่เนาะเปี่ยวนี่บังเกซาชิโลเนี่ยจม้าลิชิค้านในไตลุเลยရှင်ပြောတဲ့လမ်းကြောင်းတိုင်းဆက်လျှောက်ပဲအဲ့ဟာလေအခုချိန်ကြီးရှစ်တင်ငယ်ချင်ကျွန်မမစသေးဘူးအာအကောင်းတာပေါ့ဗျာအတယောက်နဲ့တယောက်စတာလောက်တာမရှိဘူးဆိုရင်ရံမများတော့ဘူးမဟုတ်ဘူးလားဟာမဟုတ်ဘူးအဲ့လိုရံစတာကိုပြောနေတာမဟုတ်ဘူးသူ့ဘက်ကနေကျွန်မကို propose မလုပ်သေးဘူးလို့ပြောနေလားဩဟိုသူ့ဘက်ကမစဘူးဆိုတော့မက်ခင်ဘုံဘက်ကအဲ့ကိစ္စကိုကျွန်မဘက်ကစပြောမယ်လားအော်အော်ကျွန်တော်ပြောတာအဲ့ဒီအတိတ်ပဲမျိုးမဟုတ်ပါဘူးဟိုကျွန်တော်ပြောချင်တာကလေဒီ propose လုပ်တဲ့ကိစ္စကြီးကိုဘုသဘကဆက်လာအောင်မက်ခင်ဘုသဘကရေလာမြောင်းပေးမလုပ်ဘူးလားလို့မေးကြည့်တာလှုပ်ဆရာလားမိကလေးတယောက်နေနဲ့ဒီလိုကိစ္စမျိုးလက်ခံတာလွန်လာပြီအခုဟာမမေးအတွက်ကြောင့်မို့စတဲ့ကိစ္စရဲ့အကုန်လုံးအမိပြီကျွန်မတအားလုပ်နေရတာအော်ဟုတ်တော့ဟုတ်ပါလေဗျာဟိုကျွန်တော်စကားပြောမသွားရဆိုရင်တောင်းပန်ပါတယ်အဲ့တော့ကျွန်တော်ဘာလုပ်ပေးရမလဲဟုတ်တော့ရှင်းတဲ့ငယ်ချင်းကျမအောင်မြင်မြန်ဖွင့်ပြောလာအောင်ကျမတို့နေ့အောင်မြင်မြန်လက်ထပ်ပြအောင်ရှင်းစူးစားပေးရမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟိုကျွန်တော်မက်ခင်မုတ်စီကိုဖုန်းပြန်ဆက်ပါမယ်နော်ရှင်မြင်မြန်ပြန်ဆက်နော်ရှင်းမကအဖြေတည်ရမှာကျမဘာဆက်လုပ်ရမလဲစဉ်းစားလို့ရမှာဟုတ်ကဲ့ပါခင်ဗျာဟုတ်ပြီဟုတ်ပြီเดชาบิวไซด์ก็ใช่เนาะโอเคเมกเลเดียวกันอยากจ้าเลเดียวกูตู้โพ่นเปียวเยล่ะไอ้เมกเลอ่ะไอ้อยากจ้าเลบลูมิวสิกเลยมาเมียชิชิเลเนาะน้ําเลยค่ะเนี่ยจบอุบมาเนี่ยงอกกูก็ได้จริงฮะงาเนี่ยกูก็ไม่เปียวအဲ့တော့ဖွင့်ပြောတော့မင်းဘယ်လိုလုပ်လဲ။အဲ့ဒါမင်း။ကိုထက်ကလည်းအဲ့ဒီပညာရေးတက်မှာတော့ဒီလိုပဲနေပါမယ်လို့။ဩ
ူကဘာလေးရှက်သွားမှမသိဘူးမစင်းလားဘာစမ်းလာလဲအဆင်ပြေရတခုခုပဲမှာကြမယ်နော်ဟာအစားအသောက်ကိုပြောနေတာမဟုတ်ဘူးရှင်းတယ်ငယ်ချင်းနဲ့ကျမကိစ္စကိုပြောနေတာအော်ဟဲ့လားဟိုကျွန်တော်ဘာမှမစဉ်းစားရသေးဘူးဗျာဟာရှင်းဟုတ်ကောဟုတ်သေးရဲ့လားပြောတော့အရေးကြီးငွေလိုနေရဆိုအဲ့ဒါတော့ဟုတ်ပါတယ်မခင်မုံဘက်ကလောတယ်လို့ဖြစ်နေတာကလည်းဝေးကြီးတခုလည်းကျွန်တော်ဟုတ်ပါရဲ့နော်တခြားဘာရှိအောင်မလဲဟောကျွန်တော်ရဲ့တငယ်ချင်းဆက်အောင်များတကယ်လက်ခံနိုင်ပြီလားလို့တော်ပါတော့ရှင်အလုံးလုံးနေတဲ့အချိန်မှာအဲ့လိုမတူရမပြောပါနဲ့ကျွန်မဒီကိစ္စကိုဘာကြောင့်လက်ခံလဲဆိုတာရှင်သိဆုံးမယ်လေမခင်ဘုံတို့တမီမျိုးဟာတကယ်လို့ရှားပါတယ်ဗျာခင်ဗျားမိတကယ်ကံကောင်းပါတယ်ဟုတ်တယ်ကျမမိတကယ်ကံကောင်းရှင်းမက်ကနေရှင်းတငယ်ချင်းဖိအားပေးရမှာဟုတ်ကဲ့ပါဗျာဟာကျမမိကိစ္စဆရာဝန်နဲ့ချိန်ထားရှိလို့အကျမသွားရမှာနော်မခင်ပေါ့တခုခုစားပါမလားအော်ရှားပါရှင်မစားရပါဘူးပြီပါကျွန်တော်တော့မကောင်းတဲ့အကြံစီမျိုးမဟုတ်ပါဘူး။ဘာဖြစ်လို့ကျမသိချင်တယ်။တိကျနေရှိရမလား။ဘာကြောင့်ကြည့်နေလဲ။ရှင်ပြောတာမကောင်းတဲ့အကြံစီမဟုတ်ဘူးဆိုကျမကပြောပြနေရမှာပေါ့။ဟုတ်။ပြောတဲ့မပြောတဲ့စဉ်းစားနေရ။ကိုယ်စက်နဲ့ပတ်သက်ပြီးကျမရှင်ပြောပြတဲ့လူတစ်ယောက်ပါ။ရှင်မပြောပဲနေတာကျမတန်ရဒီတက်ပို့ပြီးချီတော့လေအာဟုတ်အားလို့တော့မဟုတ်ပါဘူးဗျာခင်ဗျားသိကျင်တယ်ဆိုရင်တော့ကျွန်တော်ပြောပြပါမယ်ဒါပေမဲ့ဒီကိစ္စကိုတော့ဆက်အောင်လုံးဝပြန်မပြောဆဲကတိရောကျွန်တော်ပြေးပါကျွန်တော်ဒီလိုပါဆိုတာတကူပုံပြီးကြောက်เสียကောင်းနေဆိုသိလားဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲရှင်တို့ကရှင်တို့ရဲ့အခက်ခဲတွေဖြေရှင်းဖို့အတွက်အချစ်တခုရောင်းစားနေကြရတယ်ကိုဆက်ကတည့်ရခံဖြစ်ရခင်ဗျားလည်းဗျာအဲ့လိုမဟုတ်သေးဘူးလေကျွန်တော်ဒီကိစ္စကိုလုံးလိုက်ခြင်းအဖြစ်ကျွန်တော်တို့အခက်ခဲလည်းပြေလည်သွားမယ်เออจนเอาตังค์เงินซัดออกเลยตูอย่างฉิดแต่กองบลีเตี่ยวก็ป้ายสั่งกุยาบาเลยอะล่ะส่วนตูเนี่ยบัวมาตะตะลงจีนุมวยเปียวชิมุเนี่ยปิดส่งตาดิถ้าตะเกฉิบูเนี่ยตูมาตีตาเปียตะเกฉิบูดิส่วนสกาวเปียวยาเชียตะเกฉิบูล่ะเปียไอ้สกาချီရတံမို့မသိပြောလို့မရမင်းဆေးတောက်ပြီးသွားရင်ဒါလေးစားမယ်နော်။ကြောက်။အဲ့မှာသမီးမမီ
ချင်းပြီးချင်းဦးအောင်စားပါမယ်။အာမမီးကလည်းမရပါဘူး။ပြီးလို့ရှိရင်မမီးကစားရမှာပေါ့။ကဲအမီးရှိမှလည်းစား။ဒီခွင့်ကြည့်ပါနော်။ပြီးပါပြီးပါ။မမီးစားပါမယ်။မမေမမေ operation ကိစ္စအတွက်မမေဘာမှစိတ်မပူနဲ့နော်။သမီးအားလုံးစီစဉ်ပြီးသားရေ။မလုပ်ပါနဲ့တော့သမီးရေ။အမေအတွက်လည်းငါသမီးလေးထိတဲ့ပူပြီးအပင်မမခံပါနဲ့တော့။ဝိဒနာဆိုတာကိုအမေသိပါရေ။တရားမရင်နဲ့အမေနှုတ်ဆုံးချိန်လေးကိုအမေရင်ဆက်နေပါလေသမီးရေ။အဲ့လိုမပြောပါနဲ့မမေရေ။မိဘရဲ့ဘက်ကသားသမီးရဲ့ဘောမှာထားတဲ့မေတ္တာတရားကြောင့်နားနဲ့ပေးနိုင်စွမ်းနေရှိသလိုသားသမီးရဲ့ဘက်ကလည်းမိဘကျေးဇူးဆက်ချင်တဲ့စိတ်တစ်ခုကိုတော့အတိတ်မှပြုပေးပါမမေရေနော်။အဲ့အခွင့်အရေးကိုသမီးရချင်တယ်။မမေကျေးဇူးတွေကိုသမီးဆက်ခွင့်ရသလားဆက်ချင်တယ်မမေ။မေသမီးတို့စိတ်မကောင်းမဖြစ်ပါနဲ့သမီးမပင်မမအောင်မိဘကျေးဇူးဆက်ခွင့်ရတဲ့သားသမီးဆိုတာအင်မတန်မှရှားပါတယ်မမေသမီးတို့ကျေနပ်ပေးရမှာလေမမေနောက်မမေနော是这么对是他这么好的时候妈妈来了就这么彪妈妈就这么我太快找起来他来是这个叫彪妈来的哈妈好吧阿姑彪呀就这么找吧啊他爬到了哦ကျွန်တော်တကယ်အလေးနဲ့ထားပြီးတော့ပြောတာပါအရှင်ဘာဖြစ်နေရလဲရှင်လည်းကျွန်တော်တတ်သက်သိနေရရဖို့အတွက်အလုပ်တစ်ခုလုပ်နေရတာလေအဲ့ဒါအရင်ကပါအခုချိန်မှာကျွန်တော်အတွက်အဲ့ဒီပတ်စံသိနေရရဖို့ထားငါခင်မောင်စရာအချစ်ကိုရဖို့ပါပို့ပြီးတော့အရေးကြီးပါတယ်ရှင်အဲ့လိုမျိုးဘယ်လောက်မလဲမလုပ်နဲ့ရှင်ကိုလက်ထပ်လိုက်လို့ကျွန်မအမေစီးကူပြီးတော့တတ်သက်ရလာမှာမဟုတ်လားအဲ့ဒါတော့ဗျာကျွန်တော်ရှင်မပြောပါနဲ့တော့ကျမအတွက်လည်းအချိန်တိုင်းမှာကျမမေအရေးကြီးတယ်ကျမဘာလဲလို့ကျမမေတော့စဉ်းစားလို့ဘူးအဲ့တော့ဆက်ဆက်တိတ်ထိတာရဖို့အတွက်ရှင်မနေချင်းနဲ့ကျမလည်းထားတယ်တော်များနေပြီ။ငါတရမတော့ဘင်းလည်းတောက်နေ။ကျွန်တော်တောက်ချင်တော့ကျွန်တော်တောက်တာ။တကယ်လို့ခမားလင်းမဲမပြည့်သေးဘူးဆိုရင်ထမှလို့ရတယ်။ထမှမ။ထမှရင်တေကုန်မှာပေါ့ကွာ။ဟုတ်။ဟဲ့။ငါဒါလေးသိမ်းထားလိုက်တော့မသိမ်းနဲ့။ဟင်။ဒီနေ့ဒီပလဲကိုအခုဖြတ်မှာ။ဒါနဲ့ဟိုကောင်ကြီးကိုမခေါ်ရသေးဘူးလား။မင်းကဖိုးဆက်ခိုင်းတယ်လေငါ့ကိုငါခေါ်ထားမိတာလာမှာပေါ့ခင်ဗျဘုရားကြီးနော်အဲ့ကောင်လားထပ်မမှာပါတော့ကွာနော်ဒီကောင်ကြီးကိုအရက်တောက်ဖို့ခေါ်တာမဟုတ်ဘူးရှင်းစရာရှိတော့ညာကြီးပဲအေးအေးအေးပါအေးပါအေးပါမလာကြီးဟာနော်ဒီချိန်ကွာဘလို့တောက်နေရလဲတကယ်ကြီးရပါဟာအရက်တောက်တာပဲမင်းနေမေးပြီးအချိန်ခါရရွေးနေစရာမလိုပါဘူးငါပြောတာအဲ့ဒါမဟုတ်ဘူးကွာနေရခေါင်းတက်တယ်ရှော့သွားတယ်ဟုတ်လားဘုံမြမြခင်ဗျားနေပါမထိဘူးလားဗျာဟာငါတိုင်းတော့အလောက်ကြံတာပေါ့ဟာပြန်ဒီပိုင်းညက်ပြောပါအဲ့လား
အဲ့ဒါလေတငယ်ချင်းဆိုတာကတယောက်ချောင်းတယောက်အော်တူသိရတယ်ဟေးငါမသိလို့ငေးကိုငေးနေတာဒီလားတပြောသင်္သာရဖြစ်နေမဲဟောမှာမဲမဲမဲတကယ်ချစ်ဘူးလားဟမ်ဩငါမဲနေတာမဲတကယ်ချစ်ဘူးလားလို့မဲနေတာဒီကတော့နောက်တဲ့កောင်ပဲမင်းအញ្ញမ်းမှုနေငါပြန်လဲပို့မယ်လားအာမပြန်ကွာဘာမေးတာ哦မင်းဖြေမင်းတကယ်ချစ်ဘူးလားလို့ဟာအဲ့မင်းကငါဘာတစ်စပြေရမှာလိုအပ်လို့လိုအပ်လို့ပေါ့ကွာလူတယောက်ကတကယ်ချစ်ဘူးလားမချစ်ဘူးလားဆိုတာကိုကိုယ့်ကိုယ်မသိကြဘူးအဲ့ဒါကြောင့်မင်းမဖြေနိုင်တာဒါပေမဲ့ငါတော့ဖြေနိုင်တယ်နော်ငါတကယ်ချစ်ဘူးတယ်လုံးဝကြီးကိုချစ်ဘူးတာကွာဆိုဘသူလဲခင်ဖုံးရိန်ဟာဟာတော့မဟုတ်တော့ဘူးဒီကတော့များနေပြီဟဲ့မင်းအိမ်ပြန်မနှက်လိုက်တော့နော်အော်မပြန်ဘူးကွာဟဲ့ဟာငါတကယ်အတီးပြောနေရတယ်အဲ့တော့မင်းခင်ဖုံးရင်ကိုလက်ထပ်ဖို့ကိစ္စကိုမေးလိုက်တော့ခင်ဖုံးရင်ကိုငါပဲယူမယ်ဟာမင်းမရစမ်းပါနဲ့ကွာငါခင်ဖုံးကိုလက်ထပ်မယ်လို့မင်းကတိုင်မယ်လို့မေးပါလို့ညင်နေလေပေးကူမဘာထားဖြစ်တာလဲအချေကိုတံပိုးထားတတ်သွားလားအချေရဲ့တံပိုးကိုသိသွားတာကွာအဲ့တော့တငယ်ကြီးရခင်မငါ့ကိုပြေးပါကွာငါတောင်းပန်ပါတငယ်ကြီးရနော်တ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 ော်မင်းတော်နော်ဒီမရခင်ဖုံးတွေကိုငါဘယ်လောက်ထိချစ်တယ်လဲဆိုတာမင်းလည်းသိနေတာပဲဟေးမင်းခုမတရားမှုနေလို့မပြောတဲ့စကားတွေရှောက်ပြောနေမင်းခုချိန်မှာပြောရတဲ့စကားတွေအားလုံးဟာလက်မခံနိုင်ဟုတ်ဟဲ့ဟာမင်းလက်မခံလို့မရဘူးနော်လက်ခံရမယ်တကယ်ချင်းချင်းချင်းပြဿနာမဖြစ်ချင်လို့မင်းကငါအတိုင်းပင်နေရနော်မင်းလက်ကိုခံရမယ်ရဟေးငါလည်းမင်းနဲ့ပြဿနာမဖြစ်ချင်ဟဲ့ဟာဟာဟာဟဲ့ဟာအော်ခေါ်ပြီလားတို့ပါဟဲ့တော်ပြီဟောပြီအဲ့ကောင်ဟုတ်တယ်နိုးပြီလားဟင်ဟာမင်းမဲသူစုံစည်းငါ့ရဲ့ဘာလာလို့လားကိုမျိုးမျိုးခေါ်ထားလို့လေဟဲ့ဒါသားမောင်ကွာဒီမှာထိုင်သားမှာခင်ဗျားတို့ဘာလို့ခေါ်တာလဲဩမနေ့ကတနေလို့မင်းလူမှန်းသူမှန်းမသိတော့မူးရှူနေရလေဒီမနေ့မင်းဘာဖြစ်မှန်းငါမသိဘူးအဲ့ဒါကြောင့်သူ့ကိုခေါ်လာတာဟာသူကဆရာဝေမဟုတ်တာဗျာเสียงบ่ฮู้บ่แม่เลยกูแท้เยกูမျိုးမျက်ထက်ဆိုင်လို့ရှင်လေမရအများကြီးပြုစုပေးလို့ရတာဗောအခုကိုထန်တို့လိုက်စားဖို့ခောက်ဆဲပြုတ်ထားပြီးရောစားအကေဟိုခောက်ဆဲပြုတ်ကိုမကြိုက်ဘူးဆိုလို့ရှင်လေဒါမှမနှက်စားဝဲထားပြီးတယ်တေးမင်းမနှိုးလို့စောင့်လေငါတို့ဘိုက်စားနေပြီခမဲတားထားတယ်ကျွန်တော်ဘာမှမစားခြင်းဘူးရင်ခံနေတယ်ဘာလို့ရင်ခံတာလဲဟာဟဲ့မင်းတော့ပြန်လာပြီဒီနေ့ပဲရောက်တာဗောဟိုငါဆက်စီတော့ငါဖုန်းဆက်ခီးထွက်သွားတယ်လို့ရောက်ဒီမှာဒါမင်းတို့အတွက်အော်ဟိုမရောက်နိုင်မှမသိလို့လေလက်ဆောင်တော့မရှူလာမိဘူးနောက်နေ့မှကုန်တယ်ကိုယ်ဝင်မှာနော်ဟောရပါတယ်ကိစ္စမရှိပါဘူးကို့ချင်းနေမှာစားရောက်နေမင်းတို့တော်တော်ပျော်ခဲ့ပျော်တော့ဗောကွာမင်းရလဲအေးမင်းတို့ကတော့ပျော်နေဒီမှာငါနဲ့ငါဆက်နဲ့ short တွေကြီးဖြစ်သွားတယ်ဘာဖြစ်လို့လဲ make memorial လက်ထပ်ဖို့ကိစ္စကိုအေး memorial ငါပဲယူမင်းစမ်းပါနဲ့ငါခင်မိုးလက်ထက်မယ်လို့မင်းကတိုင်ပြီမင်းပါလို့ညင်ပြီးကုမဘာသာဖြစ်တာမင်းတို့ကလည်းကွာအချင်းချင်းအဲ့လိုဖြစ်ဆံမှမလို့တာပြီးကွာမှားသွားတာငါအကြီးမှားသွားတာအေးမင်းမှားမှန်းသိလို့ရှိရင်ငါဆက်ကိုမင်းပြန်တောင်းမှန်းမယ်နော်ရောအေးပါကွာငါတောင်းမှန်းပါငါဖုန်းဆက်တာဒီကောင်မကင်ဘူးမရရအောင်ဆက်ပြီးတောင်းမှန်းမောကွာ
อ๋อไอ้บากว่าเมียแหละซ้อซี้ห้าวมั้ยสวยไปงาต้อมมันมาบาญินน่ะไม่ได้อ่ะดิญินน่ะต้อมติดละเนี่ยเนี่ยโซกี้เอาแล้วมามาเลยซ้าอย่ามาเสียอ๋อเค้าซ้าแล้วสิเค้าจะต้องซ้าแล้วยายๆกูซ้าอ่ะจริงๆไม่ซ้ามาดิซ้ามาซ้าซ้าတော့ไม่ซ้าหรอกจะซ้ามาบ่ซ้าหรอกูซ้ามามันไม่ใช่ดิใช่ซ้าไปเลยไอ้เรียนซ้าหมดเลยอ๋อไอ้เรียนกูซ้าไอ้เนี่ยซ้าไปดิกูก็กลัวเนี่ยกูเท่น่ะโอเคจนเราเข็มบ้องเนี่ยขนาดเราตรีไปอ่ะสิเข็มบ้องไม่ใช่อยู่สิเข็มบ้องโน่ใช่เนี่ยสรเอาจนเราติดมาเลยครับจนเรากูตุ๊สิโอลาเลยสรแล้วใส่หน่อแชปไปกูลาละไม่รู้ป่าวจนเราตรีกันไปป่ะครับတော့မှာပါတော့ဟိုသူပြောခိုင်းတဲ့အတိုင်းကျွန်မပြောမှာအားနာလို့အဆင်ပြေသလိုပဲပြောလိုက်တာပါကိုထက်အောင်ရေအဲ့ဒါစီလေကျွန်တော်အားမနာပါနဲ့ဗျာခင်ဗျားကပြောခိုင်းတာလို့ဟိုခုချိန်မှာသူ့အမေရေဝေဒနာလည်းတော်တော်ဖြစ်နေတာလေအဲဒါကြောင့်မလို့ခင်ဗျားကသူ့အမေရဲ့ကိစ္စကိုပဲအချိန်ပြည့်စဉ်းစားနေရတာတခြားဘာကိစ္စကိုမှမစဉ်းစားပေးနိုင်ဘူးလေအဲဒါကြောင့်မလို့ကိုထက်အောင်လာလို့ရှိရင်လည်းသူလုံးဝတွေ့ခွင့်မပေးနိုင်ဘူးလေကိုထက်အောင်ရဲ့သူ့နားလည်းပြလိုက်ပါနော်နော်နားလည်ပါတယ်ကိုချင်းလည်းစားပါတယ်ဟာမတူပြောပြပါမလို့သူစီမှာရှိနေတယ်ခက်ခဲပါလို့ကျွန်တော်ဘက်ကတတ်နိုင်တယ်မဟုတ်ဘူးဘယ်လိုကြိုးစားနေပါကျွန်တော်သူစီရပြန်လို့ချင်တာသူစီရခုနမို့တခုတည်းပါပါညာပြောပြောပြပါတော့စိတ်ချပါရှင်ကျွန်တော်ပြောပြအောင်ပြောလိုက်ပါမယ်စိတ်မကောင်းပါဘူးရှင်ရှာပါလို့ပါစိတ်ထိုင်ကြပါโอเคကျွန်တော်ခုနပါโอเคပါရှင်ဟုတ်ကဲ့ပါကောင်းလေမင်းကောင်ရှောင်နေတာတော့မဟုတ်ပါဘူးနော်အာမဟုတ်ပါဘူးအာကျွန်တော်ကိုဇော်မိုးထီလို့ ਨੇ တွေ့ရမယ်ရန်မရောက်သေးဘူးဒီကဘာဆိုရောက်ပြီဟုတ်ကဲ့ကျွန်တော်မှတ်မိပါတယ်ခင်ဗျာမင်းမှတ်မိရုံနဲ့မပြီးသေးဘူးတော့ငါငွေတွေပြန်ပေးဖို့အရေးကြီးတယ်ဟေးမင်းဂတိမတီလို့ရတော့ငါအဆိုးမဆိုးနဲ့ဟုတ်ကဲ့အဲ့ဆိုမင်းသွားလို့ရတယ်You are the little love.ရန်ကုန်ပြောက်ပြီလားဟေးငါရောက်နေပြီမမင်းနဲ့တွေ့ချင်လို့ငါလည်းမင်းနဲ့တွေ့ချင်နေရပါကွာမင်းတော့မကြေတတ်တာရှိရဆိုရင်မင်းကြိုက်တာတော့လွတ်လိုက်ပါကွာအခုလိုရှောင်နေပါတဲ့တကယ်ကြီးဟာမင်းတော့အဲ့ဒါပြောနေမှာလေကွာငါ့ရဲ့မင်းကိစ္စကို
မင်းတို့အားလုံးနဲ့မှာတိုင်ပင်ခြင်းလို့ရမတယ်ဒီကောင်မိမယူတော့မှာဆိုတော့သိနေရမေးရပြီကွာဒီကောင်ငါသမီးဖြစ်သွားပြီအချင်းနဲ့တွေ့ချင်းမှာကွာဒူးထောက်လိုက်ရတာကွာခင်ဖုံးရဘာလို့မရောက်သေးရလဲဒီပွဲကသူကမှမဆက်ဘူးမင်းဘလို့ပြောရတာလဲကွာ။ဟိုခင်မိုးတွေကမင်းရဲ့သလိုသမီးလောင်းလေ။မဟုတ်ပါဘူး။မင်းရဲ့သမီးလား။ဟမ်။ဟစက်ဘလို့ဖြစ်တာလဲ။စင်ရပြည်တယ်။တန်ရပါခင်ဗျာ။ကိုစေအောင်နဲ့ပတ်သက်ပြီးလိုအပ်တဲ့စီးစစ်စီးရတဲ့ကိုကျွန်တော်လုပ်ခဲ့ပြီးပါပြီအခုအဲ့ဒီရဲ့ဖြေတွေကိုကျွန်တော်စီမတိတိကျကျပြည့်ပြည့်စုံစုံရတာပြီးပါပြီဟုတ်ကဲ့ပါဆရာဒီဖြေကိုကျွန်တော်အနေနဲ့ကိုစေအောင်ကိုတိုက်ရိုက်ပြောခွင့်ရှိပါမလားခင်ဗျာဟိုဒီလိုပါကိုစေအောင်ရဲ့အုတ်ထင်းသူမိဘများနဲ့ကျွန်တော်တို့ဟိုတွေးခွင့်ရှိမလားလို့ပကျွန်တော်မိဘတွေကဆုံးသွားခဲ့တာကြားပါပြီ။ကျွန်တော်မှာဘာဝေဒနာဖြစ်နေလဲဆိုတာကျွန်တော်တကယ်ပြောလို့ရပါတယ်။ပြောရမှာတော့စိတ်မကောင်းပါဘူး။ဟောဒီစည်းစာရဲ့အဖြေကကိုဆက်အောင်မှာအသေးကင်ဆာဖြစ်နိုင်တဲ့လက္ခဏာကျွန်တော်တို့တွေ့တာလို့ပါเสียเอริวิธนาลีกูซะด้วยบลาที่อเนียผิดกว่าไหนเนี่ยเสียอีเบียลูเตี่ยวมาเวทนาตะคู่ผิดล่ะพี่ส่วนเนาะไม่ล้วไม่ตียินซันอย่างมาเว้ยอะกูกูเสร็จอ๋องมาผิดนี่เลยโยคะกูเวทนาชินกูเรงอ่ะအနေထိုင်အသွာလာစားတော့ကိုများစွာဆင်ခြင်နိုင်ပါမှာအဲ့ဒီကာယကံရှင်ကနေအပိုင်းချတော့ပါပဲကျွန်တော်မှာ
ောင်းလင်းချက်မရှိတော့ဘူးလားဆရာလေးကိုဆက်တွေ့တခြားရေးချင်စရာလည်းမရှိတော့လားဆရာရဲ့ဆရာတို့ဘက်ကတတ်နိုင်တယ်လားကိုညီပေးပါနော်ဒီဝေဒနာပြောက်ခင်းမှုအတွက်ကျမတို့ဘက်ကအကုန်ကြားခံပြီးကုသနိုင်မှာဆရာရဲ့နော်ကောင်းပါပြီကျွန်တော်တို့ဘက်ကပြောနိုင်တာကတော့ကိုဆက်အောင်ရဲ့ကုသကံတရားကြောင့်ဒီဝေဒနာကိုကုသနိုင်မယ်လီလန့်နေပေါ်ပေါက်လာခဲ့ရင်ကျွန်တော်တို့ဘက်ကလည်းအစွမ်းကိုစူးစမ်းပေးပါမယ စင်ပြောသွားတာညာတကယ်ပဲလားဟုတ်သေးပါဘူးမဟုတ်သေးပါဘူးမင်းတို့ငါ့ကိုရော်လဲပြောကြစမ်းပါဘာအစငါပဲခင်မိုးနေတော့အဆင်ပြေစေချင်လို့ဘယ်အခုလို့လုပ်လိုက်တာများလားမိုင်းရဲ့ဖြစ်မှာသိချင်ဘာကိုချက်ကလုပ်ရတာဆရာဝန်စီလို့လဲဘာပေါ်နေကြတာဟောပါရကိုထနာစေလို့အခုပြောပြနေတာညာကုန်းမနေကြည့်ပါကျွန်တော်တင်ချင်တာအလုပ်ခွဲသွားရမှာဘာလို့ခုလိုဖြစ်ရတာလဲကွာစိတ်ဘယ်ကျွန်တော်တင်ချင်တာမှာကျွန်တော်ခဏထိုင်ပြစေနော်စိတ်ဟဲ့လို့ဆက်စားရစင်ပြေနေတဲ့သူတယောက်ဒါမျိုးမဖြစ်ရဘူးကွာကြီးကြီးကြီးငါပဲဖြစ်ရမှာကွာကဆက်ရငါ့ကိုကဖြစ်ကြလိုက်ပါကွာဆက်မင်းတို့ကတော့ဘာလုပ်ပေးရဘာလုပ်ပေးနိုင်လဲတို့ကမင်းမသိအောင်ရရမင်းမသိအောင်တို့ကြပါတော့ကွာဆရာဝန်ကမတက်နိုင်တဲ့အခြေအနေမျိုးလို့လက်လျှော့တာပါ။ဟောမင်းတို့ဘာမှလုပ်မပေးကြပါနဲ့။ငါတို့အသက်ရှင်နေတယ်။ငါတို့တငယ်ချင်းအရှင်လိုပဲချစ်ချစ်ကိမင်းနေပါကြမယ်ဖြူဖြူကြီးပါငါเจ้าဘသူ့မှာဒုက္ခမရောက်စေရအားကြောင့်ငါခင်ဖို့မလိုလက်မထတာ
ခုစိတ်နှုတ်မင်းသားကိစ္စဖြစ်လာတယ်ဆိုတာပါစိမ်ဘက်ကကိုဆက်ကိုတောင်းဆိုခဲ့တာပါကိုဆက်လောကကြီးရဲ့မှာရှင်းပြနေရနေရချီလေးတွင်မှာစေလာကိုစနာမပါရမီပြည့်ပတ်တရားဖြစ်နေခွင့်ရမယ်ဆိုရင်အဲ့ဒီချီလေးစင်အတွက်ကပါတခုစင်ကြည်ကြည်နဲ့နဲ့ကြည်နဲ့နေလို့ရပါတယ်ပြမပြစ်လာလေကွာပြမပြရလေကွာအကဆက်ရမသိပါနဲ့ဘာလဲကွာမသိပါနဲ့ဒါပါလားဗျ။ဒါမှခင်မို့ရေးတကြည့်လို့အပ်နေရယ်။ဝင်သိမ့်တရားပါ။အိမ်ဝင်ပေးရရပါလား။ကျွန်တော်တကယ်ကြီးဆက်အောင်။အိမ်တော်ပြုတ်သွားပြီပဲဗျာ။အဲ့သိနေရအောင်ကျွန်တော်ရတာပေါ့ကျွန်တော်ကိစ္စလည်းရှင်းပြီးသွားပါပြီဒီငွေတွေကမခင်ဖုန်းကိုကျွန်တော်ပေးထားတဲ့ခရီးတိုင်းလာပို့တာပါဟုတ်တယ်ဗျကျွန်မကရှင်းပြနေချင်ပြခဲ့တာပါမဟုတ်လားအဲ့တော့ဒီငွေတွေကျွန်မလည်းမဆိုင်ပါဘူးမငင်းပါနဲ့ဗျာဒီငွေတွေကမခင်ဖုန်းအမေအတွက်ဘလောက်ထိလိုအပ်လဲဆိုတာမခင်ဖုန်းကိုသိဆုံးပါနောက်တစ်ခုဟာကျွန်တော်တငယ်ချင်းဆက်အောင်ကျွန်တော်ဘက်ကဂျေဆုဆက်ဖို့အတွက်ကျွန်တော်မှာနည်းလမ်းနှစ်ခုပဲရှိပါတယ်တစ်ခုဟာမခင်ဖုန်းရဲ့အမေရဲ့အသက်ကိုကယ်ဖို့ပါနောက်တစ်ခုဟာတော့ကျွန်တော်ငငယ်တည်းကဝါသနာပါတယ်လောင်ကစားလွတ်တက်တဲ့အချင်းစိုးယူဆွတ်လို့ပို့ပါကျွန်တော်ဘက်ကအဲ့ဒါလုပ်ပေးနိုင်မှာကျွန်တော်တငယ်ချင်းပေါ်မှာတာဝန်ကျင်းပါကျွန်တော်ဘက်ကအဲ့လိုလုပ်ပေးနိုင်အောင်ဘက်ကဘုံကျွန်တော်အခွင့်ရေးပေးပါကိုကြီးပါဗျာရှင်ပြောတော့ပြန်ပါရှင်ရွေးချယ်နေတာမှန်တယ်ဒါပေမဲ့ဒီလောက်များတော့မျိုးကျမအနေနဲ့လက်ခံလို့ကြတော့ခုခုကိုမိတာတိုင်းနေနေလေအဲတော့ကျမတက်နိုင်တဲ့အချိန်ကြရင်ဒီမျိုးလိုစူးစမ်းပြီးပြန်ဆက်ပါမယ်အဲ့ဒါတော့ရှင်လက်ခံနေပါတော့
ကောင်းပါပြီဗျာလိုအပ်တာရှိရင်မခင်မို့ကျွန်တော်အချိန်မရွေးပြောလို့ရပါတယ်ကျေးဇူးတင်ပါတယ်ဒီမလေးရှင်မတမန်ကြီးကိုပေါပေါတန်တန်တော့တဘောထားမိခဲ့တဲ့အတွက်လေဒီမအရှောင်းမှားနေပါတယ်ဆောင်ရတယ်တမီးလေးဖိတ်ဆာနေနေတူတယ်။အင်း။ဒါဆိုရဲဆောင်းလိုက်ပါတမီးရဲ့။ဟုတ်မဟုတ်ဘူး။တမီးတဲ့လည်းဆောင်းနေတယ်။ဘာလဲမမေဆောင်းနေ။ဟာဒီလိုမှန်းဒီမီးမီးဖျားဝင်ရရှိခိုးပါလေ။ချားပါတယ်မီးမီးရဲ့။တမီးကုလို့လေဖျားတဲ့ရလို့ဒီအချားကြီးပြန်လုံးမယ်ကတကယ်လေကောင်းနေလို့ပေါ့နော်။ကောင်းတော့ပါဘူးတမီးရဲ့။အဲ့ဒါငါတမီးလေးရဲ့ကျေးဇူးကြောင့်ပေါ့။အဲ့ဒါကြောင့်မီးရဲ့ဖျားရှိခိုးတဲ့ငါတမီးလေးချမ်းသာပါစေချမ်းသာပါစေ။အမေကမှဆေးဆိုပြီးဒီလေးစူတော်ပေးပြီလားပေးဆုံးနေပြပါလေကိုချက်ကိုဒီစကားနည်းနည်းတော့ပြောလို့ရမယ်ရောဒီရဲ့ပိုင်းအတွင်းမှာမေကိုလူကြီးတွေကအိမ်အောင်ချပေးဖို့စီစဉ်ကြတော့မယ်ဟုတ်လားအဲ့ကုတ်ချက်ဘာမှမဖြစ်ဘူးလားအဲ့ဒါနေနဲ့လက်ထက်မဲ့သူကဘာလို့လဲဘယ်လိုလူမျိုးလဲဆိုတာဘူးမမသိရသေးလားကဲသိရရင်ချစ်တဲ့နဲ့သူဆိုရင်တော့ကိုယ့်ရဲ့လွတ်ဖို့ကိန်းမဲ့အတွက်ကိုဘက်ကကြည်ကြည်မေကအိမ်အောင်ပြုတ်ပြီးသွားရင်အဲ့လူနဲ့နိုင်ငံခြားအောင်လိုက်သွားရတော့မှာနော်ဟိုမှာပဲနေပြဖို့များသွားပြီဟုတ်လားဟောဒါဆိုရင်မေရဲ့အိမ်အောင်ဘက်ကမေအတွက်အားကိုးအားထားပြုရမယ့်သူတယောက်ဖြစ်နေမယ်လေမီကောင်းစားသွားမယ်ဆိုတဲ့တင်းကိုကြားတော့ကိုတကယ်ဝမ်းသာပါတယ်မင်းနဲ့အဝေးကြီးဖြစ်သွားမှာဝမ်းသာတာမဟုတ်ဘူးလားမင်းရဲ့တူကိုတခုတော့ပြောပြရစေကိုရိုနီယောက်ကအားရကိုထက်အနာကနေမိကိုမောင်းထုတ်မဲ့အညင်သာဆုံးစကားတွေမှလာကိုမဟုတ်ပါမိကိုတခုသိစေချင်တာချစ်ဆိုတာကိုကချစ်ရတာပဲဖြစ်ဖြစ်သူကချစ်တာပဲဖြစ်ဖြစ်တန်ဖိုးရှိပါไอ้ตําโมตีมาเลยดูเตี่ยวผีตาတော့มาโกอ่ะတော့โกฉิกแกยะไอ้ฉิกครูตาดูผีตาจูซาเนบายเมย์มาอ๋อไอ้ขุนยังไม่ชินหรอกนะชิดาอ่ะ
ခုမင်းမြတ်သူကိုတကယ်ချစ်လို့လက်ထက်လာမယ်သူတရားအတွက်အဲ့လူရဲ့အချစ်တရားတန်ဖိုးထားပြီပေါ့အခွင့်ရရှိတာပေါ့မင်းနားလဲသွားပါပြီကျေးဇူးလဲတင်ပါတယ်မေတို့နှစ်ယောက်ပြန်ဆောင်လို့ရမယ်ဘွားတစ်ခုမှာမင်းရဲ့အချစ်တရားလေလေအခွင့်ရရကြပါလေခွင့်ပြုပါအောင်ကိုထွန်းเข็มพ่อเข้าไปแล้วค่ะนะจม้าชื่อเนี่ยสังหาเดียวจะมาเลยอ่ะเข็มพ่อเมียเนี่ยจม้าเยอะจริงเนาะตัดตาต่อไปอ่ะอ่ะกูท่านน่ะเจื้อสุเลยจ้ะมันตัดไล่ตาเนี่ยเข็มพ่อจนเอาเยอะจริงเนี่ยสังหาอ๋อโหမေးချင်တာပါကျမတို့တင်တန်းတွေအတူတူတက်ကြတော့ကကိုစားကကျမစိတ်ဝင်စားကြရမှာဟုတ်ပါတယ်အဲ့ဒီအချိန်တော့ကရှင်တို့တငယ်ချင်းတွေရဲ့မှာကျမတို့စိတ်ဝင်စားကြတာသူတယောက်ပဲလားဘာသူရှိကြလို့လဲเข็มว่าตีเนี่ยล่ะบลูลุตีอ่ะดิชินโนตังเงินเนี่ยเตียกูเตียไปฉิจ่ะดิจม้าชินตังเงินนี่เสียไปตีเนี่ยดาซอเข็มว่าซะนะจม้ากูชื่อๆอยู่ช่องนี้ด้วยอ่ะซะดาซอเองยาดีอุดละกบมาเฮ้อ๋อไอ้พ่อเนี่ยมันยืนนี่ทําไมเลยไปไอ้ลูกแต่ซ่าเลยจ้ะใจเด็ดบลูตีได้มั้ยอ๋อดีเลยกว่าค่ะว้ากูเสียเอาซ่าสิจริงๆเค้าตะเงินจริงกูได้ติชาหลุดละล่ะเนาะอืมတကယ်ရတာကြည့်ရပါဒီလိုလက်ရမျိုးနဲ့ဆံဖွင့်စားမယ်ဆိုရင်နေနေနေကြီးပွားလာတယ်အဲ့တော့ဒီလည်းမြောက်နေပါနဲ့ရှင်တိုက်တယ်ဆိုတာသိရမယ်ကြီးနေပါလိနောက်ထားတဲ့လည်းပြောလိကျွန်မထပ်လုပ်ပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါဟောဒီနေ့ကြာစားကြည့်နေစင်တခုတော့စားပါလားကောင်းပါပဲ
ဟိုးသူငယ်အောင်ကြွေးရတာလို့တောင်းတာအော်မစားပါဘူးဒီမှာနှကမ်းမှာခရင်လေးတွေဖေးနေလို့တတ်ပြီလားမစားမစားကိုစောင့်မယ်စား Osei Lali Ga more sing Oh more sing eh tu tap bon le ni ni bu le aku tap bon yai bu jang la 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 sati chai jong yai bu la oh mo bu le tu a sati chai kai mi lo so ta kha le tap bon yai bu eh di la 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 เนี่ยแหละซอซีห้อมมั้ยสวยไปงาต้อมมันมาป่ะเนี่ยน่ะมันไม่ได้อ่ะนี่น่ะซอซีได้อ่ะเนี่ยซอซีเอาแล้วบ่มาเลยซ้าอย่ามาเสียนะอ๋อมาเข้าซ้าไม่ออกสิเข้าซ้าจะต้องซ้าเอาอย่าอย่ากูซ้าอ่ะจริงๆมาซ้ามาดิซ้ามาซ้ามาเอาออกมาซ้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 าเอา
ဟုတ်ကဲ့ကျွန်တော်ခင်ဗျားနဲ့ခဏလောက်တွေ့ပြရစေအော်ခင်ဗျားမရှိဘူးရှင်ခင်ဗျားတို့ရှိနေရဆိုတော့ကျွန်တော်သိပါတယ်ဗျာကျွန်တော်ကသူ့စီကိုလာရဆိုတာလည်းစိတ်တော့ရှက်ပြီးဘူးလားမဟုတ်ပါဘူးကျွန်တော်တွေ့ခွင့်ပေးပါဗျာကျွန်တော်တောင်းပါပါတယ်နော်ဟိုသူပြောခိုင်းတဲ့အတိုင်းကျွန်မပြောမှအားနာလို့အဆင်ပြေသလိုပဲပြောလိုက်တာပါကိုထက်အောင်ရယ်အားစီလေကျွန်တော်အားမနာပါနဲ့ဗျာခင်ဗျားကပြောခိုင်းတာလို့ပဲဒီလိုလဲရမျိုးနဲ့ဆန်ဖွင့်စားမယ်ဆိုရင်နေနေနေကြီးပွားသွားတယ်။အဲ့လောက်ကြီးလဲမြောက်နေပါနဲ့ရှင်။တိုက်တယ်ဆိုတာသိရင်ပဲကြီးနေပါလိမ့်။နောက်ထားတယ်လဲပြောလိမ့်ကျွန်မထပ်လုပ်ပေးမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်။ဒီနေ့ကစားကြည့်နေစင်။တခုတော့စားပါလား။ကောင်းပါပဲ။ဟောသူများကိုကြိုးရတာတောင်းတာ။အော်မစားပါဘူး။ဒီမှာနှကန်းမှာခရင်လေးတွေဖေးနေလို့တတ်သေးတာ။မစားမစားကိုစက်အောင်လဲစား။အော်စိတ်လာလီကာမော်ရစီလေအော်မော်ရစီအေးသူတက်ပေါ်လေးနေမြင်ဘူးလေမြင်ဘူးလေအဲအခုဓာတ်ပေါ်ရိုက်ဖို့ကြောင်းလာလားဟာစတိတိုင်းကြော်ညာရိုက်ဖို့လားဟာအော်မဟုတ်လေသူကစတိတိုင်းကြိုင်ပြီးတော့ဆိုတခါလဲတက်ပေါ်ရိုက်ဖို့အဲယူလာလားလားဒီလိုကကစားတဲ့သမင်းတော့ပေါ့သမင်းတော့သမင်းတော့ဆိုရင်တော့သမင်းတွေဖြစ်တတ်မယ်လေလူရဲ့ဘာဖြစ်လို့လဲကိုစားရဲ့ဒီမှာလေသမင်းလေးခင်မောလာပို့ပေးတာလားမမေးဆက်ပေးအောင်မယ်ဆင်းဒါကအမခင်ပုံးလေးဟာမဘောကခိုင်းနေတယ်ဒီမှာအားဆိုရင်ကိုစားကသမင်းတို့တကယ်စားနေတာလားဒီသမင်းလေးကကိုစားမှလေဒီသမင်းကိုစားမှဆိုတော့သမင်းတော့ပဲစားနေတော့မယ်ဟောမကမုန်းနေမဟုတ်ခင်ဟိုကသမင်းသားပါပဲလားကောင်းပါလေဘောပါဟေးချီယန်ချီယန်ဒီရောက်ဒီလေးနဲ့လုံးဝမထင်ရအောင်နော်လောင်းဝစားလုပ်တယ်ဟလားတခါတည်းပါအဲ့တခါလေးလေဟောအခုလိုမျိုးကြီးကြီးမားမားရှုံးမှာဒါတခါတည်းပါလို့ဟိုအဲ့တခါလေးနဲ့ကျွန်တော်လည်းတိုင်ပတ်နေရအဲ့နဲ့ပဲရှင်ရကျွန်တော်ရောင်းစားရမယ်ပေါ့အာအဲ့လိုကမဟုတ်ပါဘူးဗျာခင်ဗျားလေကျွန်တော်တကယ်ချင်းစောင်းအောင်မကင်မို့တကယ်လဲချွတ်တယ်လေပြီးတော့အခုချိန်မှာ तू ကပြည့်ပြည့်စုံနေတဲ့ तू တရားအဲ့ဒါကြောင့်မို့ကျွန်တော်မကင်မို့အောင်သွယ်ပေးတာမက်ခင်မုံဘက်ကလည်းဘာမှမနစ်နာပါဘူး။ပြီးတော့အခုလိုအခက်အခဲမျိုးဖြစ်နေတဲ့အချိန်မှာမက်ခင်မုံတို့ပူတော်တင့်တော်သေးတယ်။နေပါဦး။ရှင်းတငယ်ချင်းအိမ်တော်ကြသွားလို့ရှင်။ရှင်းရမယ့်ပတ်စံတိတ်နေရတော့။ဟုတ်ပါတယ်။အဲ့ပတ်စံတွေကကျမကိုတင်းတရာခွဲပေးနိုင်တာ။ဖျား။ကျမမိရရှင်းရှင်းလေး။အဲ့တိတ်နေရကိုကျမတို့မိရတရားတော်ခွဲပေးယူကြမယ်။ဘာဖြစ်လို့လဲ ကျမမေးတာပါ ဟဲ့ရှင်မပေးနိုင်တော့ဘူး ကျမကိုစားအောင်လက်ထပ်လိုက်လို့ရှင်အဆင်ပြေသွားမယ်
အမေတို့ဆေးကုပေးလို့ရမယ်ဆိုတာကျွန်မသိတယ်ဒါနဲ့ကျွန်မကိုယ်ပိုင်လူလေးနဲ့အမေဆေးကုပေးချင်တယ်တော့တိတ်နေအောင်ကျွန်တော်ရတာပါကျွန်တော်ကိစ္စလည်းရှင်းပြီးတော့ပါပြီဒီငွေတွေကမခင်ဖို့ကျွန်တော်ပေးထားတဲ့ခရီးတိုင်းလာပို့တာပါမဟုတ်သေးဘူးကျွန်မကရှင်းမနေချင်ဘူးပြခဲ့တာမဟုတ်လားအဲ့တော့ဒီငွေတွေကျွန်မလည်းမဆိုင်ပါဘူးမငင်းပါနဲ့ဗျာဒီငွေတွေကမခင်ဖို့အမေအတွက်ဘယ်လောက်ထိလိုအပ်လဲဆိုတာမခင်ဖို့သိဆုံးပါနောက်တစ်ခုဟာကျွန်တော်တငယ်ချင်းဆက်အောင်ကျွန်တော်ဘက်ကဂျေဆုဆက်ဖို့အတွက်ကျွန်တော်မှာနည်းလမ်းတစ်ခုပဲရှိပါတယ်တစ်ခုဟာမခင်ဖုံးရဲ့အမေရဲ့အသက်ကိုကယ်ဖို့ပါနောက်တစ်ခုဟာတော့ကျွန်တော်ငငယ်တည်းကဝါသနာပါတယ်လောင်ကစားလုတ်တက်တဲ့အချင်းဆိုယူဆွန့်လို့ပို့ပါကျွန်တော်ဘက်ကအဲ့ဒါလုတ်ပေးနိုင်မှာကျွန်တော်တငယ်ချင်းပေါ်မှာတာဝန်ကျင်းပါကျွန်တော်ဘက်ကအဲ့လိုလုတ်ပေးနိုင်အောင်ဘက်ကဘုံကျွန်တော်အခွင့်ရေးပေးပါအမယူတော့မှာဆိုတော့သိနေရမင်းရပြီကွာဒီကောင်ငါသမီးဖြစ်သွားပြီအချင်းနဲ့တွေ့ချင်းမှာကွာဒူးထောက်လိုက်ရတာကွာခင်ဖုံးရဘာလို့မရောက်သေးရလဲဒီဘွဲကသူကမှမဆိုင်ဘူးကွာဟမ်မင်းဘလို့ပြောရတာလဲကွာဟောခင်မိုးတွေကမင်းရဲ့သလိုသမီးလောင်းလေမဟုတ်ပါဘူးမင်းရဲ့သမီးဟမ ဟာဆက်ဘလို့ဖြစ်တာလဲစင်ရပြန်တယ်ညပါခင်ဗျာငွေစေအောင်နဲ့ပတ်သက်ပြီးလိုအပ်တဲ့စီးစစ်စီးတွေကိုကျွန်တော်လုပ်ခဲ့ပြီးပါပြီအခုအဲ့ဒီအဖြေတွေကိုကျွန်တော်စီမတိတိကျကျပြည့်ပြည့်စုံစုံရတာပြီးပါပြီဟုတ်ကဲ့ပါဆရာဒီအဖြေကိုကျွန်တော်အနေနဲ့ကိုဆက်အောင်ကိုတိုက်ရိုက်ပြောခွင့်ရှိပါမလားခင်ဗျာဟိုဒီလိုပါကျွန်တော်ပြောမှာကျွန်တော်တစ်ထပ်ကတောင်းချင်တယ်ဟုတ်လေရှိတယ်ကြာပြောင်းနေတာဟုတ်မဟုတ်ပါဘူးအခုပြောတာကျွန်တော်တက်ပါဟာဘာပြောလဲဟောကျွန်တော်တကယ်ကိုအလေးနဲ့ထားပြီးတော့ပြောတာပါအရှင်ဘာဖြစ်နေရလဲရှင်လည်းကျွန်တော်တက်ဆက်သိမ်းနေရရဖို့အတွက်အလုပ်တစ်ခုလုပ်နေရတာလေအဲ့ဒါအရင်ကပါအခုချိန်မှာကျွန်တော်အတွက်အဲ့ဒီပတ်စံသိမ်းနေရရဖို့ထားမခင်မစရာအချစ်ကိုရဖို့ပါပို့ပြီးတော့အရေးကြီးပါတယ်ရှင်အဲ့လိုမျိုးဘလောင်းမလဲမလုံးနဲ့ရှင်အောင်လက်ထပ်လိုက်လို့ကျမအမေကိုစီးကူပြီးတော့တက်ဆိုင်ရလာမှာမဟုတ်လားအဲ့ဒါတော့ဗျာကျွန်တော်ရှင်မပြောပါနဲ့တော့ကျမအတွက်လည်းအချိန်တိုင်းမှာကျမအမေကအရေးကြီးတယ်ကျမဘာလဲလို့ကျမအမေကိုစဉ်းစားလို့ဘယ်တော့တက်ဆိုင်တိတ်နေတာရဖို့အတွက်
ကျွန်တော်တို့တော့ကိုတော့ကြားတဲ့တပ်ပေါ်ဆရာနဲ့ရင်းနှီးပြရတယ်အရန်ကန်ကောင်းလာတယ်သိလားအထက်ပို့ပြီးတော့ကန်ကောင်းသွားအောင်ခင်ဗျာစီကူလေးကိုအကောင့်ထဲပို့လိုက်ကြရင်ကောင်းတယ်အားစိတ်တပ်ပေါ်ရိုက်ပါလိုက်မယ်လေကျွန်တော်လက်စပုတ်မြဲဘူးဗျာကျွန်တော် passport pass ဟမ်ကျွန်တော်ပြောတာမေးဦးမှာမေးမယ်မေးတကယ်ချစ်ဘူးလားဟမ်။ငါမေးနေတာမေးတကယ်ချစ်ဘူးလားလို့မေးနေတာ။ဒီခေါ်တော့နောက်တဲ့កောင်ပဲ။မင်းញ៉ាំမှုနေပြီ။ငါပြန်လိုက်ပို့ပေးမယ်လား။အာမပြန်ဘူးကွာ။ဘာမေးတာ哦မင်းဖြေ။မင်းတကယ်ချစ်ဘူးလားလို့။ဟာ။အဲ့မင်းကငါဘာတက်စပြေရမလဲ။လိုအပ်လို့။လိုအပ်လို့ပေါ့ကွာ။လူတယောက်ကတကယ်ချစ်ဘူးလားမချစ်ဘူးလားဆိုတာကိုကိုယ့်ကိုယ်ကမသိကြဘူးအဲ့ဒါကြောင့်မင်းမဖြေနိုင်တာဒါပေမဲ့ငါကတော့ဖြေနိုင်တယ်နော်ငါတကယ်ချစ်ဘူးတယ်လုံးဝကြီးကိုချစ်ဘူးတာကွာဆိုဘာလို့လဲခင်ဖုံးရိန်ဟာဟာတော့မဟုတ်တော့ဘူးတော့များနေပြီဟေ့မင်းအပြင်းမနှက်ရတော့နော်အာမပြန်ဘူးကွာဟေ့ဟာငါတကယ်အတီးပြောနေရနော်အဲ့တော့မင်းခင်ဖုံးရင်ကိုလက်ထပ်ဖို့ကိစ္စကိုမေးလိုက်တော့ခင်ဖုံးရင်ကိုငါပဲယူမယ်ဟာမင်းမရစမ်းပါနဲ့ကွာငါခင်ဖုံးကျွန်တော်တငယ်ချင်းတော့မှကျွန်တော်ခဏထိုင်ပြစေနော်စိတ hello ซ่าๆเซียนเปียเนะตุเตียวด่าเดียวไม่ผิดหรอกกว่าจริงๆๆงาไม่ผิดหรอกกว่าแกเสร็จอ่ะงาก็ผิดกันเลยหรอกกว่าแกเสร็จมีนตัวเราบ้าลุไปอ่ะบ้าลุไปไหนเนี่ยโดอ่ะแม่ไม่เตียหวยอ่ะแม่ไม่เตียหวยโทรจ้าบ่าละกว่าเสียงเมียမတက်နိုင်တဲ့အခြေအနေမျိုးမျိုးလို့လက်လျှော့တာပါ။ငါ့အမေတို့ဘာမှလုပ်မပေးကြပါနဲ့။ကိုခေါ်လာတာ။သူကဆရာဝန်မမဟုတ်တာဗျ။ဆရာမဟုတ်ပေမဲ့လေကိုထက်ရေကိုမျိုးမြတ်ထက်ဆိုင်လို့ရှင်လေမရအများကြီးပြုစုပေးလို့ရတာပေါ့။အခုကိုထက်တို့လိုက်စားဖို့ခောက်ဆဲပြုတ်ထားပြီးရောက်စား။โอเคข้าวเสียเป็ดผมไม่ใจอยู่ซุโลชินเลยแต่มามะแน่สาไว้ท้าไปดิเฮ้มีมโนอยู่ส่งเลยงาตัวไบซาณีดิเนต้าท่าเลยฉันบ้ามาไม่ซาจริงยินคันนี่ดิบ้าอูยินคันน่ะแหละฮะเฮ้ยมีนะเปลี่ยนออกล่ะดิทีนี้ไปยောက်ล่ะพอพองาซะสิรองาฟงเสร็จคี้ตั่วตาแล้วยောက်ดิมาถ้ามีนอตั่วอ๋อโหไม่ยောက်เลยมันไม่ตีโหลเลยแล้วส่งเราไม่อยู่ล่ะไม่อยู่ตอนนี้มากုံนี่กูเลยมาเนาะอ๋อย่าได้เกษาไม่ใช่หรอกกูชินเนี่ยมาซาရောက်နေမင်းတို့တော့ပျော်ခဲ့ပျော်တော့ဘောကွာမင်းရလဲအေးမင်းတို့ကတော့ပျော်နေဒီမှာငားနဲ့ငတ်ဆက်နဲ့ short တွေကြီးဖြစ်သွားတယ်ဘာဖြစ်လို့လဲ make memorial လက်ထပ်ဖို့ကိစ္စကိုဟေးလေ memorial ငားပဲယူဟာမင်းမင်းစမ်းပါနဲ့ငါ memorial လက်ထပ်မယ်လို့မင်းကတိုင်ပြီမင်းပါလို့ညင်မင်းကဘာသာဖြစ်တာမင်းတို့ကလည်းကွာအချင်းချင်းအဲ့လိုဖြစ်ဆံမှမလို့တာအေးကွာမှားသွားတာငါအကြီးမှားသွားတာအေးမင်းမှားမှန်းသိလို့ရှိရင်ငါဆက်ကိုမင်းပြန်တောင်းမှန်းမယ်နော်ယောအေးပါကွာငါတောင်းမှန်းပါငါဖောဆက်တာဒီကောင်မကင်ဘူးမရရအောင်ဆက်ပြီးတောင်းမှန်းမောကွာအော်အေးပါကွာမင်းကလည်းစောစောစီဟောက်မယ်ဆိုတာကြီးပဲငါတောင်းမှန်းပါပါမျက်နာတော့မသိရသေးဘူးမျက်နာသွားသိလိုက်အောင်ဖောက်လေဟင်အော်မဟုတ်ဟာအေးဖောက်လို့လည်းမရင်းနှီးထမင်းလေးတွေပါအဲ့ဒါအဲ့ဒါစားလို့ပြတိုက်တယ်ဘယ်လိုသိရမလဲ
ดูเสียเอาซ้าจริงๆโหลจมตะเงินเนี่ยกูได้ไปชาเลิกล่ะเนาะอืมตะเกยอ่ะพี่เหรอดิโหลแลกอ่ะมูเนี่ยแซ่พ่นซ้ามาเลยเนี่ยเนี่ยดีกว่าเอ้าล่ะดีแล้วเหมี่ยวนี่บาเนี่ยရှင်ไล่แต่ซ้าตีเองมั้ยจีนะบาดิน้าซ้าเนี่ยแล้วเดี๋ยวเลยจมเอาถ่ะลงไปมั้ยเอาดิสุดิมาอ๋อเนี่ยจีอ่ะซ้าจริงๆเลยสิตะคู่เราซ้าป่ะก้าวมาเว้ย โอ้ตุ๊กแมวจุยอ่ะบ้าตังๆอ๋อมาซ้ามาบ่ดิมาละคันละเพลนนี้ดิฟีนี่รู้ตัดไปอ่ะมาซ้ามาซ้ากูแจ่งเลยซ่าอ๋อเสร็จลาลีกะโมเรซิงเลยอ๋อโมเรซิงเอ๊ะตุ๊กแมวบ่เลยดิ อีมูเนี่ยมีมูเนี่ยเอ๊ะอะกูดับบ่ยายบ่จ้องล่ะล่ะสติใจจ่อยายได้บ่ล่ะไม่ใช่กูอ๋อมูเนี่ยตัวสติใจไกลไปแล้วสุดท้ายแล้วดับบ่ยายบ่เฮ้ยอยู่ล่ะล่ะที่นี่ก็จะแม่ดิแล้วยาเราจะมานี่ในแม่ขันมาจ้ะกูก็บ่รู้จักกันเลยเอ้ยว่าจะมาตัดหน่อยในเฉยใจทีนี้รู้ซ้อซ้อเปลี่ยนสัตว์ไปอ้าวอ๋อ ชิมะคันดีกว่าเนาะก็มาอีกเหรอรู้ว่าตาชีอะเคมอจนเอาเฉยไม่ไปเปลือยรู้ชาไปเจสุเตมาเลยชิมะเลยชิมะตะเนะจิโนก็พอตะดานเนาะตะโพทามิเกะตัวเลยชิมะอาชาออกมาเลยไปตัวเลยจะมาทํา จมารอกูโดนมาจ้ะแต่ตับปุ๋ยเสียเนี่ยยินดีกินอะไรอย่างกันกองดาเลยดีล่ะไอ้แกปูปิ๊ดกันกองดาโหฉันเนาะอนิเนี่ยกูเสร็จอ๋อได้เผยขึ้นสิบ่มะล่ะเนี่ยโหดีโลวะกูเสร็จอ๋อเยอุทิ้งถึงมีบ่ามะเนี่ยฉันเราโหต้วยขึ้นสิมะล่ะลูกวะ
Jangan bimbang dia, semua kita jaga bi. Jangan mampu awal dengan apa ni semua. Jangan utai yang biru ni apa. Biru amaru, simpan muka. Hari sisa ye apa ya? Usai awal, dek kensa, apa ni ni lekan aja noro tuhita halua.哎呀，过去那呢，没有毛头没，人家大总是干的嘛，过去。不好吧？没有的，过地是真啊。确实啦，过去也大白皮皮，多去大白皮皮，但不是吧？ ไอ้ตั้มโมตีมาเลยดูเดียวพี่ตาเรามาโกว่าเราโกชิกเกียร์ไอ้ชิกูบะลูบีตาจูซานิมาเลยไม่มาอ๋อไอ้คุยยังไม่ชินอ๋อมาลีซ่าเอง จะเกลี้ยงอ่างออกไปฉันรีบไปสั่นตีนี่เอาลูกจีนเอสุราฟาร์มเฮาเต็มเจ็ดตันเอาทุกพี่ชิมมาเข็มบัวจ้าวมาเข็มบัวเมย์จ้าวจะรีบไปบ้าน จะน้องพัสดุ์ตีนเดียร์มาเข็มบัวปีบ้าไหมจะรีบไปบ้านไอ้เงี้ยนี่เราเป็นมันเองดีกว่าเสียเป็นหลังเลยพี่อายอ่ะอ่ะอย่าจีเรลล์เนาะคนนี้อยากเข็มบัวมีสุดเปลี่ยนออปเปอเรชั่นเอาลูกมาไหม อ๋อนั่นมันเป็นภาษาอะไรนะภาษาอินโดนีเซียนะโอ้โหอากูเจอเขาตั้งคืนเมื่อวันเวจีกิซันเนี่ยโปรเจกต์นั้นตั้งนี่มาที่นี่ไอ้ดอลงาตู้เบียวเกิดดีเลยแล้วได้ชิงเอาเบียวมาแล้วแต่เงี้ยจริงอะไรกว่าตัวดีได้ยังไม่เอาเบียวทำนะตัวขึ้นมาไม่เอาอาหนามาบ่เฮ้ยเราจะฟงสักแค่ไหนกว่าเฮ้ยเฮ้ยผมไม่ได้เลยว่าไม่อะไรดีได้ยังไม่เอาตัวกูยิ่งดังมากนะเลยเบียวละพี่อากูจะมาดูว่าพี่เบียวตรงเนี้ยตัวเดียวไอ้อาจารย์มันจะ
麦克风这不让电脑的。你吧。现在眼睛应当找到路线，现在没把伞带面了。好吧。哎，把伞的呀，怎么带点快被哪呀？啥？怎么没啊？是胜利。哎，带面哦，怎么没啊？对呀，对我快被拒绝了。把把皮落来。怎么没得吧？你别乱闹了。怎么回事啊？我们才来留学，身体不好没？你这身体比留学还没有好，怎么地？妹妹，怎么不玩游戏呢？你身体不行吧？李仔，这给俺安好办。
ကျွန်တော်ဒီပတ်စံသိင်းနေရအောင်လိုချင်နေဆိုတာဘာမဟုတ်တဲ့ပြဿနာတစ်ခုဖြစ်ရှင်းမှာဟာခင်မောကကြတော့